ဈေးကတက်ပေါ်ပြီလို့ရှိနေတော့စိတ်ညစ်စရာမလိုတော့ဘူး။အေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမယ်။အထက်တဲသားတွေပူးကနေကြအမြင်ဆွဲဆောင်မှုပိုရှိစေမှာ Masuri Floral Perfume Body Lotion ပါ။ Masuri ဒါကမျိုးဆိုကြမှာလူရပုံပြီးတော့စိတ်ဝင်စားကြမှာပေါ့နော်အဲ့တော့ဇလန်းတင်ပြပုံလေးကလည်းပုံမှန်ကာရိုကီစက်တီတွေကကွဲထည့်တဲ့တိုက်မှာပေါ့Academy မြို့ဥတ္တရိုက်တာအဖြစ်ပွဲဥဆွဲရိုက်ကူးတဲ့ချူစီရုပ်ရှင်စကားကြီးအထူးပြပွဲကိုစက်တင်ဘာလ9ရက်နေ့ကသမရရုပ်ရှင်ရုံမှာပြသခဲ့ပါတယ်။ဒီစကားဟာဆက်လန်စုမမောင်စက်ညုံမိုးနီလွင်ဖြစ်ပြီးကြော်ထက်အောင်မယ်လိုဒီအေးမြသူဦးကျော်ပူမိနဲ့နန်းစုဦးတို့ကအဓိကပါဝင်တရုပ်ဆောင်ထားတာပါ။ဒါဟာမိကလေးတွေဘက်ကနေအဓိကရိုက်ကူးပေးထားတဲ့ပညာပေးဆက်လန်တစ်ခုဖြစ်တယ်လို့မင်းဦးကပြောပါတယ်။ဒီအရောကျွန်တော်ကမိန်းကလေးတွေစိုက်ကရိုက်ထားတာပါ။ဟိုမင်းသမီးတွေစိုက်စုံနေဟုတ်ပါလေ။သူတို့ဘက်ကနေပြီးတော့ကျွန်တော်ကတွေးပြီးရိုက်ထားတာပါ။ဟိုလူတယောက်ကိုသူ့ရဲ့အလုပ်ပေါ်မှာကြီးပြီးတော့ပေါ့နော်။ဒါလူတယောက်ကိုစုံပြတ်လို့မရဘူးဆိုတော့ဒါလေးကိုကျွန်တော် message ပေးချင်တာပါ။ဟိုဒီကားလေးကအခုလောလောဆယ်ပေါ့နော်။ကားလေးတက်နေတဲ့ဟိုပြနေတဲ့ကားင်းတော့သူတို့ဒီကားထွက်တော့လေလို့ပြောနေပါတယ်။တော့ဒီကားလေးကိုလည်းအကုန်အကောင်းဆုံးကြည့်အောင်ပြလာတာလည်းဆိုပေးတဲ့ကြည်လာလူငါပေးကြပါအောင်။ချက်တာတစ်ခုခုဒီဒီ message ရှိနေတယ်။အခုရသွားဖို့အခုတောင်းဝင်ယူရတယ်ပြချာလေးရိုက်ထားတာပါ။သူစီစကားတဲ့မှာအိမ်ထောင်ခွဲဘဝနဲ့ဘဝကိုခက်ခက်ခက်ခဲဖြတ်တန်းတဲ့မိန်းကလေးအဖြစ်တရုပ်ဆောင်ထားသူကတော့အင်းမြသူဖြစ်ပါတယ်။ဒီတက်ကောင်နဲ့ပတ်သက်ပြီးသူကအခုလိုပြောပြခဲ့ပါတယ်။ပေါ်တော့အိမ်ထောင်ပြတ်နေတယ်။အိမ်ထောင်ပြတ်သွားပြီးတော့ပေါ်တော့ဘဝကိုပြောင်းပြတ်တက်တက်ဖြတ်သန်းနေရတယ်ဒီမှာဒီကဒါလူရင်းနေပေါ်တော့ဟုတ်ကဲ့ဒီကောင်ကမှဝင်ဝေကောင်းလို့ဒါလုံးလုံးနေရတယ်ဒီတစ်ယောက်နေတာ။ဒါဆိုလည်းဒီအတားတယောက်အပြင်ကိုခိုးလဲပါလို့ပြီးတော့ဒီလိုဒီနေ့မှသာညိုချင်ရောက်လာခဲ့တာလေ။ကိုလည်းဒီလိုမျိုးပြည့်တဲ့ဒီမချစ်ခင်တော့ကိုလည်းရုန်းကန်ခဲ့ရလှုပ်ရှားခဲ့ရတယ်ပြီးတော့စိတ်ကြကြတဲ့ခြင်းတွေရှိတယ်စိတ်ကြီးခဲ့ခြင်းတွေရှိတယ်။ဒါပေမဲ့ဘာဖြစ်လဲလဲ။ကိုကဘယ်လိုမှသွားဖို့လို့လုံးရမမှားဖို့တော့ကိုအရန်ခိုင်းရတယ်ရှင်။အမှားနဲ့အောင်နေနေနဲ့ဘာဖြစ်ဖြစ်ကြည့်တဲ့သူကဖြစ်လာမယ်ဒီကားတော့ဒီဘဝတွေကလည်းမင်းတို့ချက်ကလာခဲ့တာပါလေ။ဆိုတော့မင်းတို့ကဒီအရာကြီးရတယ်ချက်ပြုတ်ခံတာသူစီရုပ်ရှင်စကားကိုတော့ဒါမဲ့စက်တင်ဘာလ14ရက်နေ့မှာစတင်ပြသသွားတော့မှာဖြစ်ပါတယ်။ဒီစကားထဲမှာပါဝင်ထားတဲ့မယ်လိုဒီကလည်းဒီစကားဟာပုံမှန်ကာရာအိုကေဇလန်တွဲတွေထက်ကနေကွဲထွက်နေတယ်လို့ပြောပါတယ်။ဒီ top ကိုပါမယ်အင်းမြတ်သူပါမယ်တချင်းဆိုကောင်းတယ်မီးနတ်ဆူဆိုလည်းတချင်းဆိုကောင်းတယ်လေ။အဲတကယ်ကစူပါစတာမင်းသမီးတွေလည်းပါတယ်ပြီးတဲ့ခါကျတော့ဟိုဟာတချောင်းလည်းရပ်ခေါ်တဲ့အချိန်ဆိုတော့ဇလန်လည်းဆန်းတယ်သူတစ်ခါ driver ကိုမင်းဆိုတဲ့ကျွန်မလူရပ်ပို့ပြီးတော့စိတ်ဝင်စားကြပါတော့။အဲ့တော့ဇလန်တင်ပြပုံလေးကလည်းပုံမှန်ကာရိုကီစက်တီတွေကွဲထည့်တဲ့တိုက်မှာပါ။